ုပ်ရှင်နဲ့ဗီဒီယိုတရုတ်ဆောင်ကိုဖိုးဖြူဟာသူ့ရဲ့52နှစ်မြောက်မွေးနေ့လူဖြစ်တကုံမြို့တဲ့တောင်ပိုင်းမြို့နယ်မှာရှိတဲ့ HIBAIDS ကာကွယ်စောင့်ရှောက်ရေးဂေဟာကိုနိုဝင်ဘာလ28ရက်နေ့ကတွားရောက်လူတန်းခဲ့ပါတယ်။ဟုတ်ဆိုရင်ကျွန်တော်ဒီမှာသမင်းလူနာရှင်တွေဧည့်သည်တွေသမင်းတွေဟာရတက်တွေ့တဲ့အချိန်ကိုကျွန်တော်ရုပ်ရှင်ရိုက်တော့အဝတ်အစားတေဟာကျော်ကိုကျွန်တော်တွေ့တယ်။အဲ့တော့ကျွန်တော်အလုပ်လုပ်ခဲ့တဲ့အဝတ်အစားကိုကျွန်တော်တွေ့လိုက်ကျွန်တော်အလုပ်မလုပ်ချင်ဘူး။ဒီဝီဒီယိုကိုတက်လည်း50ကျော်အဲ့ဒီမွေးနေ့လူကိုအနုပညာမောင်နှမတွေဖြစ်တဲ့ကိုစာကနာဒါရိုက်တာမောင်မျိုးမင်းကိုရဲလွင်မြင့်စီမလိုင်းဂေါ်စီလာတို့အပြင်အခြားသူတွေလည်းတက်ရောက်ခဲ့ကြပါတယ်။ကြီးအောင်ကြီးဆောင်လိုက်လေးတွေလျှောက်မပြောနဲ့ခင်ဗျာ။ဟာ။ဘာသာလား။ဟောမှာလေစာကြက်လား။ကိုဖိုးဖြူရုပ်ရှင်ရိုက်စင်ကဝစ်စင်ခဲ့တဲ့အဝတ်အစားတွေကိုလှူဒန်းခဲ့တဲ့အပြင် HIBAIDS ကာကွယ်စောင့်ရှောက်ရေးဂေဟာကလူနာတွေနဲ့တက်ရောက်လာတဲ့ဧည့်သည်တွေကိုအာဟာရဒါနကျွေးမွေးခဲ့ပါတယ်။အဲ့ဒီနောက်ဒဂုံမြို့တင်မြောက်ပိုင်းမြို့နယ်မှာရှိတဲ့ HIBAIDS ကာကွယ်စောင့်ရှောက်ရေးဂေဟာအမှတ်နှစ်ကိုဆက်လက်တွားရောက်ခဲ့ကြပါတယ်။အဲ့ဒီဂေဟာမှာရှိတဲ့လူနာတွေနဲ့တရင်တနည်းနှုတ်ဆက်စကားပြောခဲ့ကြပြီးငွေကြေးနဲ့အာဟာရဒါနတွေကိုလှူဒန်းခဲ့ကြပါတယ်ရှင်။ဒီဘက်ရိုက်လဲဘက်ကရိုက်လဲတယောက်တည်းရိုက်လဲ။နိုင်စုလဲ။ဘယ်ကတည်းကနိုင်မ။နိုင်ပါ။နိုင်ပါ။